မြန်မာနိုင်ငံမြောက်ပိုင်းမှာတိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့စစ်ကောင်စီတို့ကြားအပြစ်ခတ်ရစဲရေးကိုတရုတ်နိုင်ငံကပြီးခဲ့တဲ့ဇန်နဝါရီလတုန်းကဂျာဝင်စစ်ဆက်ပေးထားတဲ့ယာယီသဘောတူညီချက်ကိုစစ်ကောင်စီဘက်ကအကြိမ်ကြိမ်ချိုးဖောက်နေတဲ့အကြောင်းညီနောင်မဟာမိတ်သုံးဘွဲ့ကပြောပါတယ်။မြန်မာနိုင်ငံအနောက်ပိုင်းမှာတိုက်ပွဲတွေပြင်းထန်နေချိန်မှာပဲမြောက်ပိုင်းမှာလည်းစစ်ကောင်စီဘက်ကအပြစ်ခတ်ရစဲရေးကိုချိုးဖောက်ပြီးတိုက်ခိုက်တာတွေပြန်လှုပ်လာတယ်လို့အာရခတက်တော် AA ကိုကန်တက်ဖွဲ့ MNDAA နဲ့တောင်းတက်ဖွဲ့ TNLA တို့ဖွဲ့စည်းထားတဲ့ညီနောင်မဟာမိတ်သုံးဘွဲ့ကပြောပါတယ်စစ်ကောင်စီကမိုးကုံမြို့နယ်နဲ့နောင်ချိုမြို့နယ်တို့ကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲတိုက်လေနှစီနဲ့ပုံကျဲခြင်းလက်နက်ကြီးနဲ့ပစ်ခတ်ခြင်းများလှုပ်ဆောင်ခဲ့ကြောင်း TNLA ကသတင်းထုတ်ပြန်ထားပါတယ်ဇွန်လ20ရက်နေ့မှာမိုးကုံမြို့နယ်ဟိုဝိတ်ကျေးဝါမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီတပ်ကဂျက်လင်နှစီနဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့ပြီးဇွန်လ19ရက်နေ့ကလည်းမိုးကုတ်မြို့ဖြူယောင်ကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်က45မမလက်နက်ကြီးအမျိုးအစားနဲ့ပစ်ခတ်ခဲ့ကြောင်းသိရှိရပါတယ်။အလားတူနောင်ချိုမြို့နယ်အုံမတီးကျေးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကဇွန်လ20ရက်နေ့မနက်မှာဆက်မဆက်ကျေးရွာကိုလက်နက်ကြီးဖြင့်လေးလုံးပစ်ခတ်ခဲ့ပါတယ်။ဇွန်လ18ရက်နေ့မှဇွန်လ20ရက်နေ့အထိ3ရက်တွင်စစ်ကောင်စီတပ်ကဂျက်လင်ရင်နဲ့ drone ဖြင့်ပုံကျဲတိုက်ခိုက်မှုလက်နက်ကြီးဖြင့်ပစ်ခတ်မှုများကြောင့် TNLA တပ်ဖွဲ့ဝင်3ဦးကြာဆုံးခဲ့ရပြီး4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။စစ်တပ်ရဲ့ပစ်ခတ်မှုများကြောင့်အသက်10နှစ်အရွယ်ကလေးငယ်2ဦးပါဝင်4ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်3လုံးနဲ့ဖုံးတော်ကြီးကျောင်းများထိခိုက်ပျက်စီးခဲ့ရကြောင်း TNLA ကသတင်းထုတ်ပြန်ထားပါတယ်။တောင်တပ်ဖွဲ့ TNLAC ကိုပေးပို့တဲ့ကုန်စည်တွေကိုဖျက်တောက်တာအဝေးကနေလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေပို့တိုးလာခဲ့တဲ့အကြောင်း TNLA ကပြောကြားထားပါတယ်။ဒါအပြင်ရှမ်းပြည်မြောက်ပိုင်းဒေသမှလက်လွတ်ဆုံးရှုံးလိုက်ရတဲ့နေမြေများကိုပြန်လည်ရရှိဖို့စစ်ကောင်စီဘက်ကစစ်ရင်အားတိုးချဲ့ကာစစ်ရေးပြင်ဆင်နေမှုများလှုပ်ဆောင်လာနေတာကြောင့်တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့နှစ်ဖက်စစ်ရေးတင်းမာမှုများရှိနေကြောင်းသိရှိရပါတယ်။စစ်ကောင်စီဟာ၎င်းတို့ရဲ့အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ရမခတီရှိယာလာရှိုမျိုးကိုအခြေပြုပြီးမူဆဲတီဘောကြောင်မဲမျိုးများကိုစစ်ကူနဲ့လက်နက်အင်အားအများအပြားကိုမေလာဇန်းပိုင်းမှစကယခုချိန်ထိပို့ဆောင်နေပြီးစစ်ပြင်ဆင်လာနေတာဖြစ်ပါတယ်။ဇွန်လပထမပတ်အတွင်းကလည်းလာရှိုရမခအတွင်းကိုဒရုန်းစင်းရီ400ကျော်နဲ့၎င်းတို့ကိုစီမံကုတ်ကဲပစ်ခတ်မဲ့အရာရှိများကိုပါပူးတွဲစေလွတ်ခဲ့ကြောင်းတပ်တွင်းသတင်းရင်းမြစ်ထံကနေသိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလ28ရက်နေ့ကစတင်ခဲ့တဲ့2029စစ်စင်ရေးအတွင်းမြောက်ပိုင်းမဟာမိတ်ညီနောင်3ဖွဲ့ကမြို့ပေါင်း18မြို့ကိုသိမ်းပိုက်ထားတာဖြစ်ပါတယ်။